တရုတ်ဆောင်မင်းအားဇာနဲ့ဇနီးဖြစ်သူရခမဖြစ်သူတို့ဟာအိမ်အကူအမျိုးသမီးငယ်လေးကိုအဆင်နဲ့ပတ်တာဓာတ်နဲ့ထိုးတာဒုံနဲ့ရိုက်တာစတဲ့ကိုထိလျောက်စော်ကားမှုလုပ်ခဲ့တယ်ဆိုပြီးတော့ရွှေပောက်ကမြို့နယ်ရဲစခန်းမှာအမှုဖွင့်လှစ်ထားပါတယ်။အိမ်အကူအမျိုးသမီးငယ်လေးဟာအသက်မပြည့်သေးတဲ့သူဖြစ်တယ်လို့အိမ်ရှင်တရုတ်ဆောင်မင်းအားဇာဟာလိမ်မိုင်းဆိုင်ရာကျူးလွန်နေဆိုပြီးတော့လဲတာဝန်မြို့နယ်မှာလဲတရားစွဲဆိုထားပါတယ်။လက်ရှိအချိန်မှာအဲ့ဒီအမျိုးသမီးငယ်လေးဟာကိုအင်ကထိခိုက်မှုအပြင်းထန်ခံနေရပြီးမြောက်လာပါဆေးရုံမှာတင်ထားပါဗျ။အဲ့ဒီအခြေအနေတွေနဲ့ပတ်သက်လို့အမျိုးသမီးငယ်လေးရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ဦးလေးတော်ဆက်သူကိုမေးမြန်းကြည့်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ရှင်။ဒီပေါ့နော်ကလေးဒီအသက်မပြည့်တဲ့ဒီအမျိုးသမီးငယ်လေးပေါ့နော်ဘယ်နည်းအားဒဏ်ရာတွေရရှိရလဲပြီးတော့အဲ့လိုဒဏ်ရာတွေရအောင်ဘယ်သူတွေကလုပ်ခဲ့ရလဲရှင်။ကျွန်တော်တို့သူဒဏ်ရာရတဲ့နေ့ကိုတော့ဒီကြောင့်ပြောနိုင်တယ်ခင်ဗျာ။ဒါပေမဲ့သူရဲ့သူကောင်းနောက်ပိုင်းမှာသူရဲ့သူကတော့ထိခိုက်ကြံရတဲ့ချက်အဲ့ဒါတော့ရရှိရတယ်ခင်ဗျာ။နောက်တော့အဲ့ဒါပေါ့အင်္ဂါစိတ်ပိုင်းမှာအဆင်းနဲ့နောင်လာတာတွေဒါနဲ့မုန်းလာတာတွေကိုတော့တရှိတွေ့ရတယ်ခင်ဗျာ။ဟုတ်ကဲ့ရှင်။အဲ့ဒီလိုမျိုးဟိုကိုယ်အင်္ဂါထိခိုက်မှုတွေဖြစ်အောင်လို့ပေါ့နော်။ဟိုကလင်းငယ်လေးကဘယ်လိုပြောလဲရှင်။ဘယ်သူတွေကလုပ်တယ်လို့ပြောလဲရှင်။ကလေးပြောချက်အရဆိုရင်တော့သူ့ရဲ့ဥကောင်းနောက်ပိုင်းကိုသူနဲ့ထူတာကတော့ကိုမင်းရသားရဲ့ရောက်ခမသူသူဥမမောင်အေးအဲသူကနေပြီးတော့သူနဲ့ထူတယ်ထူရိုက်ပြီးတော့အဲငချက်တီတီထူရိုက်တော့3ချက်ပြောင်းတဲ့အချိန်မှာအဲကိုမင်းရသားရဲ့အမေကနေပြီးတော့ဝင်ရောက်ဝဲခဲ့လို့အသက်ပြီးမှလွံ့မြောက်ခဲ့တယ်ပါခင်ဗျဟုတ်ကဲ့အဲ့ဒီအမျိုးသမီးငယ်လေးကိုလိမ်ပိုင်းဆိုင်ရာစော်ကားခံရမှုတွေရှိရဆိုပြီးတော့သိထားရတယ်ပေါ့နော်အဲ့ဒီအခြေအနေနဲ့ပတ်သက်လို့အမှုဖွင့်ဆောင်ရွက်ထားတဲ့အခြေအနေလေးသိပြရစေရှင်။ဩကျွန်တော်တို့အဲ့ဒါကတော့အဲမြင်းမနှိမ့်ဆက်မှုကိုတော့ကျွန်တော်တို့ရောက်ကလာချွေးပေါက်ကံရောက်ကလာရဲစခန်းမှာကျွန်တော်တို့အမှုဖွင့်တင်ကြားထားပါတယ်ခင်ဗျ။ဟုတ်ကဲ့။လိမ်ပိုင်းဆိုင်ရာအကြံဖက်မှုကိုတော့ကျွန်တော်တို့တာမွေမြို့နယ်မြို့မရဲစခန်းမှာတင်ကြားဖွင့်ထားပါတယ်ခင်ဗျ။ဟုတ်ကဲ့ရှင်။အမှုရဲ့အခုလတော်အခြေအနေရောဘယ်လိုမျိုးဆောင်ရွက်ထားရရရှိလဲရှင်အတန်ကျက်ဖွင့်စေပါပဲခင်ဗျာကျွန်တော်တို့ကတန်ကျက်ဖွင့်ထားတယ်သူတို့အနေနဲ့ကတော့တိောက်ဆိုအရေးယူပေးမယ်ပုံမှန်တွေကိုဒီအပြစ်မှုကျူးလွန်တဲ့အပေါ်မှာမူတည်ပြီးတော့အဲဘယ်လိုကောင်းလဲသူအပြစ်မှုနဲ့ထိုက်တန်တဲ့ပုံမှန်ကိုတက်ပြီးတော့တရားစွဲဆိုပေးပါမယ်လို့ကျွန်တော်တို့ကတော့ဒါမျိုးမကြီးတစ်ခါနေပြီးတော့ပြောရပါတယ်ခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့သတင်းဌာနကြားထားတာပေါ့နော်အရင်ဒီတမွေဒီရဲစခန်းကိုပေါ့နော်ဒီအမျိုးသမီးငယ်လေးကသွားရောက်ပြီးတော့ဒီလိမ်မိုင်းဆိုင်ရာအကြံဖက်ခံရတယ်ဆိုပြီးတော့သွားရောက်တိုင်တန်းတယ်ဆိုပြီးတော့ကြားရတယ်။အဲ့ဒီတော့ကအမှုဖွင့်လို့မရခဲ့ဘူးလို့သိရတယ်ရှင့်။အခုဘယ်လိုပုံစံမျိုးနဲ့အမှုဖွင့်ခဲ့လို့ရတာလဲမသိဘူး။အဲ့ဒီတော့ကတော့ကျွန်တော်တို့မသိခဲ့ရသေးဘူးခင်ဗျ။ဟုတ်ကဲ့။သွားတိုင်တန်းခဲ့တာကဂျုံခဲ့တဲ့နှစ်ပတ်လောက်ကတော့ကျွန်တော်တို့ကြားသိရတယ်ခင်ဗျ။အဲ့ဒီကျွန်တော်တို့တာမွေရဲစခန်းကရင်းမိတယောက်ကလည်းကျွန်တော်တို့ပြောတယ်။ဂျုံခဲ့တဲ့နှစ်ပတ်လောက်ကဒီအခုလိမ်ပိုင်းဆိုင်ရာအကြံပေးခံရတယ်ဆိုပြီးတော့ပြောတယ်အဲ့ဒီအချိန်မှာ तू ကအသက်အရွယ်ရဆိုရင်တက်ရွယ်မပြည့်မီသေးတဲ့အတွက်တရားဝင်တိုင်တန်းမှုမှာတရားမဝင်ဘူးလို့ तू ကပြောတယ်အဲ့ဒီအချိန်မှာလည်းခလေးကကျွန်တော်တို့မိဘတွေစီကိုအကြောင်းကြားဖို့အတွက်ကဖုန်းနံပါတ်လည်းမသိဟိုပြန်အားဖို့ပြန်ဖို့ကြတော့လည်းပဲဘယ်ဟုတ်ပြန်လို့ပြန်မှမသိတဲ့ခါကျတော့အဲ तू ဒီအိမ်ကိုပဲပြန်ပြီးတော့နေရတယ်ပေါ့နောက်ပိုင်းအခုကျွန်တော်တို့ဒီမှာ online ပေါ်မှာသတင်းတွေပြန့်နှံ့လာတဲ့အချိန်ကျမှကျွန်တော်တို့နေသိရတဲ့အခါကျတော့မှတက်လာတော့မှဒီအကြံဖက်မှုကြီးကိုကျွန်တော်တို့တာမွေမြို့နယ်ရဲစခန်းကိုဝါရောက်တိုက်တန်းခဲ့တာပါခင်ဗျ။အော်ဟုတ်ကဲ့ပါရှင်။ဆိုတော့ဒီအမျိုးသမီးငယ်လေးရဲ့ကျမ်းမာရေးအခြေအနေကရောဘယ်လိုရှိလဲရှင်အခုချိန်မှာ။လက်ရှိအခြေအနေမှာတော့မနီးရနဲ့စာရင်တော့ဒီနေ့နည်းနည်းလေးသက်သာတယ်လို့ပြောလို့ရတယ်ခင်ဗျ။မနီးရအချိန်နေရတော့အရန်ဘယ်လိုခေါ်မလဲခလေးကတအားကြီးအမိုက်ချင်းကြီးသိုးသွားလာတယ်သိုးသွားနေတဲ့အချိန်မှာရှိတယ်ကျွန်တော်တို့သွားခေါ်လာတဲ့အချိန်တုန်းကလည်းခလေးကကျမကြီးအရင်သိုးသွားနေတဲ့အချိန်ကိုလေဟိုဒီဘပြူလုံနဲ့မယုံနိုင်မခွေနိုင်သူ့ဒဏ်ရာကြီးတအားများတဲ့ခါကျတော့ခလေးကတအားကြီးပြင်းမှန်းနေတယ်အခုကျွန်တော်တို့ခုနှစ်ရက်နေ့ည7နာရီလောက်ကျွန်တော်ဒီမြောက်ကလာမေရာဝီဆေးရုံမှာစေကူတမှုခိုင်းတယ်ခင်ဗျဟိုကျွန်တော်တို့မြောက်ကလာဆေးအဲဒါရဲစခန်းကနေပြီးတော့ဒီဘောက်ကရဲစခန်းနေပြီးတော့ကျွန်တော်တို့ဒီမြောက်ကလာမေရာဝီဆေးရုံကိုအဲသူတို့ပို့ဆောင်ပေးခဲ့တယ်အဲ့ဒီအချိန်မှာကျွန်တော်စေစောက်ကုက္ကတမှုစတင်ခံယူတယ်အဲအခုဒီနေ့ညမနေ့ရှိရနေ့ဒီနေ့ကုက္ကနေ့မနေ့မှာခလေးကနည်းနည်းလေးရောက်ခါစားနဲ့စာရင်တော့နည်းနည်းလေးညမကြီးထူထောင်ဖြစ်လာရလို့အဲပြရတယ်ဟုတ်ကဲ့ရှင်ဆိုတော့ကိုတို့ဘောနော်အခုပဲရတက်ဖွဲ့ကနေတာဝန်ရှိသူတွေနဲ့တွေ့ပြီးပြန်လာတယ်လို့သိရတယ်ဆိုတော့ဒီကျူးလွန်ခဲ့တဲ့သူတွေကိုဘယ်လိုမျိုးဟိုအရေးယူထားတာမျိုးရှိလဲရှင်ပြပြပေးပါဦး
ပြင်းမှုအနေနဲ့ကတော့ဥပဒေပုံမှန်အနေနဲ့တော့ကျွန်တော်မသိဘူးခင်ဗျာဒါပေမဲ့လက်ရှိမှာတော့သူတို့ကျွန်တော်တို့တိုင်တန်းလာတဲ့ပုံမှန်မူတည်ပြီးတော့ကလေးရဲ့ကျန်းမာရေးအခြေပေါ်မူတည်ပြီးတော့ပုံမှန်တွေကိုသူတို့တက်ပြီးတော့ဒီဟာဆွဲဆိုပေးမယ်လို့မြို့မရဲစခန်းအနေကျွန်တော်တို့ပြောလိုက်တယ်အခုကျွန်တော်တို့ခေါ်တဲ့ဒါကလည်းကလေးပြောခဲ့တဲ့စကားတွေအားလုံးကအမှန်ကန်ဟုတ်ကြောင်မဟုတ်ကြောင်ကလေးကိုထပ်တယ်မင်းပြီးလို့တော့ကခုံမိတာပါကျွန်တော်တော့ဘာမှမရှိပါဘူးသူတို့ကလည်းအားလုံးကူညီဖို့အတွက်လေအမကန်တိုင်းကူညီနိုင်ဖို့အတွက်ဘူးတော်ကြနေသူကလည်းမဟုတ်မမှန်တာတွေဖတ်ဆိုမိမှာဆိုလို့အဲ့လိုလေးခုံမိတာပဲရှိတာပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆိုတော့ဒီလိုမျိုးဖြစ်စဉ်ပေါ့နော်ဒီလိမ်ပိုင်းဆိုင်ရာလဲအကြံဖက်မှုခံရတယ်ပြီးတဲ့ခါကျတော့ကိုရင်ကဟိုထိခိုက်အောင်လဲပေါ့နော်ဟိုဟိုအကြံဖက်ခံရတယ်ဆိုတော့အဲ့ဒီဖြစ်စဉ်ပေါ်မှာမိသားစုဝင်တယောက်အနေနဲ့ဘယ်လိုမျိုးခံစားရလဲရှင်လူမျိုးခံစားရတယ်ဆိုတော့အမရဲ့ကျွန်တော်တို့ကဥမင်းတယောက်အနေနဲ့ပေါ့အဲဥမင်းတယောက်အနေနဲ့ဆိုတော့ကျွန်တော်မှလည်းသူတို့အရွယ်သားသမီးလေးတွေရှိတယ်ကျွန်တော်အရွယ်သားသူတို့အရွယ်သားသမီးတွေရှိခါကျကိုသားသမီးသားဆိုတာကိုသားသမီးသားဆိုရင်ဆိုတော့စိတ်ကလေးနဲ့မွေးပြီးပြောရမယ်ဆိုရင်တော့ကျွန်တော်လည်းအရင်ခံစားတော့ရင်းနှီးနှီးအောင်သူမအရင်ဖြစ်နေတဲ့ခါကျတော့မြားနေပြီးတော့လိန်ကျုံနှစ်ပေါင်းနှစ်ကနှစ်ပေါင်းများစွာလပေါင်းများစွာလိန်ကျုံကြီးကိုနှစ်နဲ့ချီပြီးကျူးကျော်ရဘလို့ခေါ်မယ်ကျူးလွန်နေတဲ့ဟာကိုသူမဒီဘာညီကောင်မတော်ကအတိုင်းဝိုင်းကိုဆက်သွဲပြောဆိုနိုင်တဲ့ဖွင့်ရည်သူ့မှာမရပဲခံစားနေရတဲ့အခါကျတော့ဒါတွေကိုကိုသိရတဲ့အခါကျတော့ကို့မှာအရင်ယူရမရပါတော့ခံစားရတာပေါ့ဘယ်လိုဖြစ်ဖြစ်ကိုကိုယ်တိုင်နေရဒီလိုမျိုးဒီအရွယ်ဒီကျွန်တော်တို့ကကျွန်တော်တို့သူ့မိဘတွေကျွန်တော်တို့ဒီမှာကြီးစီးပွားရေးအခြေအနေရဆိုရင်ဒီနေ့လုံးမှာဒီနေ့စားရတဲ့လူတွေဖို့ဆိုတော့အဲကို့မျိုးနယ်ဒီမှာလည်းဒီလိုမျိုးတွားရောက်လောက်ကန်ပြီးတော့စားတော့နေတဲ့လူတွေရှိတဲ့အခါကျတော့ကိုလည်းပဲသူတို့အရွယ်လေးတွေလိုအပ်တယ်ဟိုအမီလိုပြီးလို့ဆောက်ရှောက်ရတယ်ဆိုတော့အပီလေးရှိအပီများကြီးပြောလဲဆိုတဲ့ကြားပြီးတော့ထည့်လိုက်တယ်အဲလိုထည့်လိုက်တဲ့အချိန်မှာကိုကိုယ်တိုင်ကဒီလိုမျိုးလောက်ခွင့်ပြုလိုက်တဲ့အတွက်ကိုလူသားနောင်ငယ်တယောက်အနေနဲ့အခုလိုမျိုးလိမ်ပိုင်းဆိုင်ရာအကြံဖက်မှုမျိုးနှိရှိလာများခံစားရတယ်ဆိုတော့အရင်ခံစားရတယ်ပေါ့မင်းဘယ်လိုဖြစ်လဲဟုတ်ကဲ့ပါရှင်ဒီကလေးမလေးကိုပေါ့နော်ဒီအိမ်အခုလုပ်ငန်းအဖြစ်လုပ်ကင်မှုအတွက်အခကျင်းဝင်ပေါ့တလောက်ကိုဘလောက်နှုံနဲ့ဟိုအိမ်အခုလုပ်ငန်းလုပ်တာလဲရှင်သူစတင်လောက်ကင်တဲ့အချိန်တုန်းကတလကို3000ကျပ်နဲ့စတင်လောက်ကင်နေမှာဟုတ်ကဲ့အဲအခုနှစ်နှစ်ပြည့်သွားတဲ့အချိန်မှာတလကို4000လုံးနေနဲ့ဒီလိုသတ်မှတ်ပြီးရဟုတ်ကဲ့အဲဟုတ်ကဲ့4000လုံးနေနေရတော့ကျွန်တော်တို့အခုဒီလောက်တဲ့လက်ရှိနှစ်နှစ်ခွဲလောက်ပေါ့နှစ်နှစ်ခွဲလောက်ကနေပြီးတော့နှစ်နှစ်6လလောက်အထိနှစ်နှစ်6လလောက်ကတော့3000နဲ့နှစ်နှစ်6လလောက်က4000နဲ့ကျွန်တော်တို့သတ်မှတ်ပြီးထားပါတယ်ခင်ဗျဟုတ်ကဲ့အခုလိုတန်ရရနေတဲ့အချိန်မှာပေါ့နော်ဆေးဥမာဟိုဒီဒံရခဲ့တဲ့ဒီအမျိုးသမီးငယ်လေးရပါတော့ဟိုဘလို့ပုံဘလို့ပြောလဲရှင်ဆက်ပြီးတော့အလုပ်လုပ်ကင်ကြံစိတ်ရှိသေးလားဒါမှမဟုတ်အိမ်ပြန်ကြင်လားဘလို့မျိုးပြောလဲရှင်ခင်ဗျားဒီမှာရည်နေထားရကသူ့ရဲ့ဥကောင်းပေါင်းဥကောင်းပိုင်းဆိုင်ရာမှာဒံရတွေရထားတဲ့အတွက်သူသတိရရင်တော့ကျွန်တော်တို့သူ့မိခင်ကိုပေါ့နော်မိမချင်းသူတော့သူသတိရရင်တော့သတိရသလိုသူ့ကိုပြုခဲ့တဲ့အကြောင်းလေးတွေကိုတစ်စိတ်စိတ်ဟိုနှစ်ပေါင်းလပေါင်းယောက်များစွာဆိုတော့လည်းအကုန်လုံးတက်ပြီးတော့တပိတ်ပြပြန်မပြောနိုင်ဘူးပေါ့အဲသူတတိယတဲ့အချိန်ကြီးဒီမှာလူမိကြီးကိုပြန်နေပြောပြတယ်ဟုတ်ကဲ့တတိယလာလေးတွေပြန်ပြန်ပြောပြတဲ့အနေထားအဲ့လိုပဲပြန်ပြန်ပြောပြနေပေါ့နော်တတိတ်တွေကိုပြေပြေသေးသေးချင်းပေါ့အဲသူအဲဘယ်အချိန်လောက်ကဘယ်လိုတွေသူသူလုခံရတယ်ဘယ်လိုတွေနှိပ်စက်ခံရတယ်ဘယ်လိုတွေညင်မခံရတယ်ဘယ်လိုတွေနေမိုင်းဆိုင်ရာချက်ဖက်ခံရတယ်ဆိုတာသူမိကြီးကိုသူဒီရရင်ရတယ်လို့ပြန်နေပြောပြနေရတော့ကြားရတယ်ခင်ဗျဟောဟုတ်ကဲ့ပါရှင်ကျေးဇူးပါကိုရခုလိုပြန်နေပြောပြပေးတဲ့အတွက်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးပါဒါကတော့တရုတ်ဆောင်မင်းရစာနဲ့ဇနီးဖြစ်သူရက်ခမဖြစ်သူတို့ကအိမ်ကူအမျိုးသမီးငယ်လေးအပေါ်အပြင်ထံကိုအင်္ကာတွေထိခိုက်အောင်လုပ်ခဲ့တာနဲ့ပတ်သက်လို့အမှုဖင်ထားတဲ့အခြေအနေတွေကိုကာကံရှင်အမျိုးသမီးငယ်ရဲ့ဦးလေးဖြစ်သူနဲ့ဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်